အားလုံးပဲမိင်္ဂလာညနေခင်းပါတနင်္ဂနွေနေ့ထဏာရဲ့ဇွန်လ၆ရက်နေ့နေ့စဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီသတင်းစီစဉ်တွေကိုယူကျွှင်နေကနေလည်းတင်ဆက်ပေးနေပါတယ်ဒီမှာနိုင်ယူပါဒီကနေ့တင်ဆက်ပေးမဲ့သတင်းတွေကတော့မန္တလေးမြို့မှာနေကင်းကြတာတရားတိုင်မှုဖြစ်ပွားခဲ့ပြီးမြို့သမီးတအုပ်အသက်ခံရရပါတယ် နန်းစောရန်ကျွရပတ်မှာကရှင်လွတ်လပ်ရေးတပ်မတော်ကရအေနဲ့စစ်ကောင်စီတပ်ဖွဲ့တွေတိုက်ပွဲပြင်းထန်နေပါတယ်။ရခိုင်တော်အေကဖမ်းဆီးထားတဲ့မွတ်စလင်ရှစ်ဦးကိုပြန်လွှတ်ပေးလိုက်ပြီးမွတ်စလင်ရွာ၂၂ရွာကိုအဝတ်အစားတွေထောက်ပံ့လိုက်ပါတယ်။ထိုင်းစစ်တပ်ကစစ်အင်အားတိုးချဲ့ထားတာကြောင့် လေကိကောဥကလိတာဝေါ်လီဒီတာစစ်ဘေးချောင်းနေအတွက်စာနေရခအကူအညီပေးရေးမှာအခက်အခဲတွေဖြစ်ပေါ်နေပါတယ်။ထိုင်းလွတ်တော်အမတ်ရဲ့ဖခင်ဖြစ်သူအသက်ခံခဲ့ရတာနဲ့ပတ်သက်ပြီးမြန်မာအလို့သမား25ဦးကိုဖမ်းဆီးစစ်ဆေးနေပါတယ်။ မန္တလေးတိုင်းကရှမ်းအေးတာဆန်မြို့နယ်နဲ့ရှမ်းမြတာဆီမြို့နယ်မှာဒီကနေ့နေ့လယ်ပိုင်းကဓညတိုင်မှုတစ်ကြိမ်ဖြစ်ပွားခဲ့ပါတယ်။ဒီကနေ့နေ့လယ်12:00ကဓညတိုင်ခံခဲ့ရတဲ့အိမ်ဟာစိန်သက်စင်လုပ်ငန်းလုပ်ကိုင်တဲ့အိမ်ဖြစ်ပါတယ်။အဲဒီဖြစ်စဉ်မှာအမျိုးသမီးတအူးတည်ဆုံးပြီးနေအိမ်မှာရှိတဲ့ကားနဲ့တံမိုးရှိတဲ့အတုံးအဆောင်တွေကိုယူသွားတယ်လို့ဆိုပါတယ်။ရှမ်းမြ
ဒီကနေ့မနက်စနေနေ့လောက်ကစပြီးမုံလွယ်ပိုင်းအထိ ဒီကနေ့မနက်စနေနေ့လောက်ကစပြီးမုံလွယ်ပိုင်းအထိပြက်ခတ်တန်တွေကြားနေရတာကြောင့်အနီးတစ်ဝိုက်ကသူတွေဟာဘေးလို့ရရွှေ့ပြောင်းနေကြတယ်လို့ဒေသခံတအူးကပြောပါတယ်။တိုက်ပွဲတွေပြင်းထန်လာပြီးစစ်ကောင်စီဘက်ကဝိုင်းမော်အမှတ် 58 ရခိုင်တော်အေအေကဖန်စီထားတဲ့မွတ်စလင်ရှေ့ရကိုကုမာနီအင်းနဲ့အထိမ်းအဖြစ်ပြန်လုပေးလိုက်တယ်လို့အေအေဘက်ကထုတ်ပြန်လာပါတယ်။ဒါအပြင်မွတ်စလင်ရှေ့ရ29ရွာမှာရှိတဲ့စီရဲနံပါတ်2တွေအတွက်လည်းအဝေးအထွက်တွေထောက်ပံ့ပေးလိုက်တယ်လို့ဆိုပါတယ်။ရခိုင်တွင်နဲ့မွတ်စလင်တွေအကြားချီချီရင်းနှီးမှုပုံမရရှိစေဖို့အခုလိုထောက်ပံ့လူတန်းပွဲကိုအေအေထိန်းချုပ်ရာအေဖာနှင့်စစ်ဒေသမှာပြုလုပ်ခ
ka muslim ni phit par de isra bada win ni ye kubani ini pwae daw ma aku ne ma julai 10 ya ka cha yak khae da phit bi di pwae daw ha isra bada win ni ye atho myat pwae daw le phit par de yakai dat daw pyaw khun ya ka daw yakai pi ne ka muslim ni ne yakai pi tu ri ye a cha ka mu ne aset san ye phit aw ti saut tha la lo tadin sa chin le pwae de ma le ma cha kana thauk paw pyaw so le chi par de ထိုင်းမြန်မာနယ်စပ်မှာထိုင်းစစ်တပ်ကစစ်အင်အားတိုးရှက်ထားတာကြောင့်လေကိတ်ကိုဥကလိတာဝေါ်လီဒီတာခန့်စစ်ဘေးရှောင်တွေအတွက်စာနယ်ရိတ်ခါအကူအညီပေးရေးမှာအခက်အခဲတွေဖြစ်ပေါ်နေပါတယ်စစ်ဘေးရှောင်တွေကိုအကူအညီထောက်ပံ့ရင်းရိတ်ခါပေးဖို့ရမှာဒေသခံမဟုတ်သူတွေကိုဖြတ်သန်းတွောလောက်ခဲပြေးပင်တမ်းမြစ်စစ်စင်းနေရကြောင်းအခက်အခဲတွေ့နေရတယ်လို့အကူအညီနေသူတွေကပြောပါတယ်ထိုင်းလေပိုင်န
ကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြ
ဒီနေ့ကတော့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 
ကျွန်တော်ခရိုင်ကရပူနီမြို့နယ်ထဲကလောဘရှန်တရှန်ထဲမှာဇူလိုင်၁ရက်မနက်ကအသက်ခံရတာကြောင့်သူနဲ့တူနေတဲ့ရှန်အလို့သမားဆန်ဟောက်ကိုခေါ်ယူစစ်ဆေးနေတာလို့ထိုင်းရဲတပ်ဖွဲ့ကပြောပါတယ်။တေဆုံးသူကလောဘရှန်ထဲမှာအနေများပြီးမြန်မာအလို့သမားတွေနဲ့အတူတူနှစ်ပေါင်း၂၀ကျော်နေထိုင်လာလို့တေဆုံးသူရဲ့တားဖြစ်သူနိုင်တဝက်ချိုင်ဒီကပြောပါတယ်။ရဲစစ်စစ်ရဲ့အရာတေဆုံးသူရဲ့ဦးက
သားပေါင်းဘေးနဲ့ရဲ့အမျိုးမအမြန်ဆုံးလွတ်မြောက်နိုင်ကြပါစေ။